အဗာတန်တန်ဟာပရီးမီးယားလိရဲ့ဘန်နာရေးစီးမင်းတွေကိုချိုးဖောက်ခဲ့တာကြောင့်ရမတ်ဆယ်မဲရှော့ပြည့်တဲ့ချခံထားရတာကိုအယူခံဝင်ခဲ့တာမှာ၆မဲအထိရှော့ချပေးခံခဲ့ရတာဖြစ်ပါတယ်။အဗာတန်တန်ဟာပရီးမီးယားလိအဖွဲ့ချုပ်ကခွင့်ပြုထားတဲ့၃ရာသီအတွင်းအများဆုံးအရှုံးပြခွင့်ပေါင်၁၀၅တန်းထက်ကျော်လွန်ပြီးအရှုံးပြခဲ့တာကြောင့်ပြီးခဲ့တဲ့နှစ်နိုဝင်ဘာကရမတ်ဆယ်မဲရှော့ပြည့်တဲ့ချခံခဲ့ရတာပါ။ဒီပြည့်တဲ့ဟာပရီးမီးယားလိသမိုင်းမှာအကြီးမားဆုံးပြည့်တဲ့ဖြစ်ခဲ့ပြီးအဗာတန်တန်ဟာဆယ်မဲရှော့ခံခဲ့ရတဲ့အတွက်အဆင့်14နေရာကနေ19နေရာအထိကျဆင်းသွားခဲ့ပါတယ်။ဒါပေမဲ့ဆယ်မှတ်ကနေ6မှတ်အထိပြန်လဲရှော့ချခြင်းခံခဲ့ရတာကြောင့်အဗာတန်အသင်းဟာအဆင့်19နေရာကနေအဆင့်15နေရာအထိပြန်တက်နိုင်ခဲ့တာပါ။ပရီးမီးယားလိကအဗာတန်အသင်းဟာသူတို့ကိုပြည့်တန်ချမှတ်မှုအပေါ်အကြောင်းပြချက်6ချက်နဲ့အယူခံဝင်ခဲ့ပါတယ်။လူပုဂ္ဂိုလ်3ဦးပါဝင်တဲ့အယူခံဘုတ်အဖွဲ့ကဒီထဲကအချက်2ချက်ဟာမှားယွင်းနေတယ်ဆိုပြီးရမှတ်6မှတ်အထိပြန်ရှော့ချပေးခဲ့တာလို့ထုတ်ပြန်ခဲ့တာပါ။အဗာတန်အသင်းကလည်းယူဂန်ကော်မတီရဲ့ဆုံးဖြတ်ချက်ကိုကျင့်သက်မိတယ်လို့ပြောခဲ့ပါတယ်။အဗာတန်အသင်းဟာသူတို့ကိုပြည်ထောင်အတွက်ရမှတ်ပြန်လဲရှော့ချခံခဲ့ရပေမဲ့2023ရာသီအတွင်းဘန်နာရေးစီးမင်းချိုးဖောက်ခဲ့လို့ဒေါ်တင်ဟန်ဖောရက်အသင်းနဲ့အတူဇန်နဝါရီကစွဲချက်တင်ခြင်းခံခဲ့ရပါတယ်။အဲအကြောင်းအဗာတန်အသင်းဟာနောက်ထပ်အမှတ်တွေထပ်ပြီးဆုံးရှုံးနိုင်ဖို့ရှိနေတာဖြစ်ပါတယ်။ဒီအမှုကိုဧပြီ10ရက်နောက်ဆုံးထားပြီးကြားနာမှာဖြစ်တဲ့အတွက်ရာသီပြီးဆုံးပြီးတဲ့နောက်တပတ်အကြာမေလ24ရက်အထိအယူခံဝင်ခွင့်ရှိတယ်လို့သိရပါတယ်။အဗာတန်အသင်းဟာဒီတစ်ပတ်ပရီးမီးယားလိဂ်ပွဲစဉ်အဖြစ်ဝဟန်အသင်းနဲ့ရှင်ပြိုင်ရမှာဖြစ်ပါတယ်။